မင်္ဂလာပါခင်ဗျာမေလ22ရက်နေ့ညနေ4နာရီမျက်စိမှ News Hour မျက်စိမှသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ဆိုင်းခန့်ပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဟားငါးကောင်အဖွဲ့ဝင်လူရှင်တော်ဝိုင်းကျော်စေကူတာမှုခံယူနေစုံပါသွားတဲ့သတင်းထိုင်ဝမ်ကိုနိုင်ငံအဖြစ်အတိအမှတ်မပြုဘူးလို့စစ်ကောင်စီပြောတဲ့သတင်းဗိတ်မှာစစ်ကောင်စီတပ်ရင်နှန်းမိုင်းဆွဲခံရပြီးတဲ့နောက်အမျိုးသမီးအပါအဝင်6ဦးဖမ်းဆီးခံရတဲ့သတင်းမလေးရှားနိုင်ငံရဲစခန်းတစ်ခုတိုက်ခိုက်ခံရပြီးနောက်ပိုင်းစင်ကာပူကလည်းလုံခြုံရေးတင်းကျပ်ထားတဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။နိုင်ငံကျော်လူရှင်တော်အဖွဲ့ဖြစ်တဲ့ဟားငါးကောင်အဖွဲ့ကကိုဝိုင်းကျော်ဟာဒီကနေ့မေလ22ရက်နေ့မနက်ပိုင်းမှာထိုင်းနိုင်ငံမဲဆောက်မြို့မှာစေကူတာမှုခံယူနေရင်းဆုံးပါသွားပြီဖြစ်တယ်လို့ဤသက်တဲ့အတိုင်းဝိုင်းထံကနေသိရပါဗျ။ကိုဝိုင်းကျော်မဆုံးပါခင်ကျန်းမာရေးအခြေအနေနဲ့နာရေးကိစ္စရပ်တွေကိုသိရှိနိုင်ဖို့ဟားငါးကောင်အဖွဲ့ရဲ့တာဝန်ခံမန်နေဂျာကိုတန့်စင်ကိုမျိုးစိမကဆက်သွယ်မေးမြန်းရမှာတေဆုံးတာကိုအတိပြုပေမဲ့အသေးစိတ်အချက်အလက်တွေကိုပြောဆိုဖို့နဲ့နာရေးကိစ္စဆောင်ရွက်ဆဲဖြစ်တာကြောင့်မကြမီပြန်လည်ဖြေချပေးမယ်လို့ပြောပါတယ်ကိုဝိုင်းကျော်ဟာကြောက်ကက်ယောဂါခံစားနေရပြီးကြောက်ကက်ဆေးနေရကြောင်းနဲ့မဲဆောက်မှာစေကူတာမှုခံယူနေရကြောင်းကိုသူ့ရဲ့ကျန်းမာရေးအခြေအနေကိုသိရှိထားတဲ့တရင်မြစ်သူကပြောပြပါတယ်ကိုဝိုင်းကျော်မှာအသက်မပြည့်သေးတဲ့ကလေးငယ်အရွယ်သားတဦးနဲ့ဇနီးဖြစ်သူတို့ကြံရိတ်ခဲ့ပါတယ်စရကနိုင်ငံတော်အာဏာကိုသိမ်းယူပြီးတဲ့နောက်2021ခုနှစ်အတွင်းကိုဝိုင်းကျော်ပါဝင်တဲ့ဟားငါးကောင်လူရှင်တော်အဖွဲ့ဟာအာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြခဲ့ကြပြီးစစ်ကောင်စီရဲ့လိုက်လံဖမ်းဆီးမှုကနေရှောင်တိမ်ဖို့လွတ်မြောက်နေမည်ကိုမိသားစုလုပ်ဖော်ကင်ဘက်တွေနဲ့အတူထွက်ခွာလာခဲ့ကြတာပါအဲဒီနောက်လွတ်မြောက်နေမည်မှာတော်လန်ရေးပုံငွေပွဲတွေစီစဉ်ဖျော်ဖြေပြီးဆရာနာရှင်တော်လန်ရေးကိုတရောင်းတနေရာကနေအထောက်ပံ့ပြုခဲ့သူဖြစ်ပါတယ်ကိုဝိုင်းကျော်ရဲ့နာရီနဲ့ပတ်သက်လို့မြစည်းမကဆက်လက်စုံစမ်းပြောပြသွားမှာဖြစ်ပါတယ်ခင်ဗျာမလေးရှားနိုင်ငံရဲစခန်းတစ်ခုတိုက်ခိုက်ခံရပြီးနောက်ပိုင်းစင်ကာပူကလည်းလုံခြုံရေးတင်းကျပ်ထားတဲ့တွင်မှာကိုနေဦးမောင်ပြောပြပေးမှာဖြစ်ပါတယ်အယ်ခိုင်ဒါအဖွဲ့နဲ့ဆက်နွယ်တယ်လို့တန်တရားရှိသူအမျိုးသားတို့ကအင်းနီချင်းမလေးရှားနိုင်ငံရှိရဲစခန်းတစ်ခုကိုတိုက်ခိုက်ခဲ့ပြီးနောက်စင်ကာပူမှာလည်းလုံခြုံရေးတင်းကျပ်ထားကြောင်းဝန်ကြီးချုပ်လော်ရန့်စ်ဝေါင်းကမေလ22ရက်အင်္ဂါနေ့မှာပြောကြားလိုက်ပါတယ်မလေးရှားနိုင်ငံတောင်ပိုင်းဂျိုဟောပြည်နယ်မှာတောက်ကြာနေကစင်ကာပူနဲ့ပိုင်းခြားထားတဲ့ကျင်းမြောင်းတဲ့ရေလံအနီးမှာဓားကင်တိုက်ခိုက်သူတို့ကြောင့်ရဲအရာရှိတို့တေဆုံးခဲ့ပြီးအခြားတို့ဒဏ်ရာရရှိခဲ့ပါတယ်။ဒဏ်ရာရရှိသွားတဲ့ရဲကပြစ်တက်လိုက်တဲ့အကျန်းဖက်တိုက်ခိုက်သူရဲ့ဖခင်ဖြစ်သူဟာအရှိတောင်အာရှအခြေဆိုင်အကျန်းဖက်ကွန်ရဲ့ဂျမားအစ္စလာမစ် JR ရဲ့အဖွဲ့ဝင်တူဖြစ်နေပါတယ်။ဒီလိုတိုက်ခိုက်မှုဟာနေဆက်တလျှောက်မှာအကျန်းဖက်ဝါဒရဲ့ချင်းချမှုမြန်မာနေစေဖြစ်ကြောင်းစိုးရွားတဲ့သတိပေးချက်တစ်ခုပါပဲလို့စင်ကာပူရဲ့အသစ်တက်လာတဲ့ဝန်ကြီးချုပ်ဝေါင်းကပြောကြားလိုက်ပါတယ်စစ်စေးရေးဂိတ်တွေအပါအဝင်လုံခြုံရေးအစီအမံတွေကိုတိုးမြှင့်ဆောင်ရွက်ထားပြီးတန်တရားဖြစ်ပေါ်ရာလူနဲ့လှုပ်ရှားမှုမှန်သမျှကိုချက်ချင်းသတင်းပို့ဖို့အများပြည်သူကိုစော်ဩထားပါတယ်လို့သူက Facebook မှာရေးသားခဲ့ပါတယ်2022ခုနှစ်ကဩစတြေးလျနိုင်ငံသား88ဦးအပါအဝင်လူပေါင်း202ဦးသေဆုံးခဲ့တဲ့အင်ဒိုနီးရှားနိုင်ငံဘာလီအပန်းဖြေကျွန်းဘုံခွဲမှုအပါအဝင်ဒေသတွင်းမှာဆက်တိုက်ဖြစ်ပွားခဲ့တဲ့ဘုံခွဲတိုက်ခိုက်မှုတွေအတွက် JI အဖွဲ့ကိုအပြစ်တင်ထားပါတယ်။ထိုင်ဝမ်ကိုနိုင်ငံအဖြစ်အတိအမှတ်မပြုဘူးလို့စစ်ကောင်စီပြောလိုက်ပါတယ်။သတင်းပြည်စုံကိုကိုရရင်ကပြောပြပေးမှာပါ။ထိုင်ဝမ်ကိုနိုင်ငံအဖြစ်အသိအမှတ်မပြုဘဲတရုတ်တနိုင်ငံတည်းမူဝါဒအပေါ်မှာပဲထောက်ခံယက်တီသွားမယ်လို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားလိုက်ပါတယ်ထိုင်ဝမ်ရဲ့ရွေးကောက်ပွဲအနိုင်ရသမ္မတအသစ်လိုင်ချင်တာရဲ့ကျန်းသစ္စာကျိန်ဆိုတဲ့နေ့မေလ17ရက်နေ့မှာပဲစစ်ကောင်စီကအခုလိုသတင်းထုတ်ပြန်လာတာဖြစ်ပါတယ်မြန်မာနိုင်ငံဟာထိုင်ဝမ်နဲ့တန်တမန်အဆက်အသွယ်မရှိသလိုနိုင်ငံတစ်ခုအဖြစ်အသိအမှတ်ပြုထားခြင်းမရှိကြောင်းမြန်မာနိုင်ငံဟာတရုတ်ပြည်သူသမ္မတနိုင်ငံစတင်ပေါ်ပေါက်လာကြတဲ့ကတရုတ်တနိုင်ငံတဲ့မူဝါဒအပေါ်ခိုင်မာစွာယက်တီထောက်ခံခဲ့တဲ့နိုင်ငံဖြစ်သလိုဆက်လက်ပြီးခိုင်မြဲစွာယက်တီသွားမှာဖြစ်တယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်မြန်မာနိုင်ငံဟာတရုတ်ပြည်သူသမ္မတနိုင်ငံအဖြစ်စတင်ပေါ်ပေါက်လာခဲ့တဲ့1949ခုနှစ်ကတည်းကအစောဆုံးအတိအမှတ်ပြုထောက်ခံခဲ့တဲ့နိုင်ငံများထဲကတနိုင်ငံဖြစ်ပါတယ်ကိုပိုင်အုပ်ချုပ်နေတဲ့ထိုင်ဝမ်ကိုသူတို့စီကနေခွဲထွက်သွားတဲ့ပြည်နယ်တစ်ခုလို့သာတရုတ်ကသဘောထားပြီးတချိန်ချိန်မှာတရုတ်နိုင်ငံရဲ့အစိတ်ပိုင်းတစ်ခုအဖြစ်ပြန်ဖြစ်လာမယ်လို့ပဲခံယူထားတာလည်းဖြစ်ပါတယ်။ထိုင်ဝမ်သမ္မတအသစ်လိုင်ချင်တာဟာတရုတ်နိုင်ငံနဲ့ပြန်လည်ပေါင်းစည်းရေးကိုဆန့်ကျင်ပြီးထိုင်ဝမ်ရဲ့ဒီမိုကရေစီလွတ်လပ်ရေးအပေါ်ကြကြံပြက်ပြက်ထောက်ခံသူတဦးလည်းဖြစ်ပါတယ်။ဒါပေမဲ့ထိုင်ဝမ်ကတော့သူတို့ကိုယ်ပိုင်ဖွဲ့စည်းပုံအခြေခံဥပဒေသူတို့ဘာသာဒီမိုကရေစီနီးကျတင်းမြောက်ထားတဲ့ခေါင်းဆောင်တွေနဲ့အတူလွတ်လပ်တဲ့နိုင်ငံတစ်ခုအဖြစ်ပဲခံယူထားပါတယ်။သမ္မတအသစ်မစ္စတာလိုင်ဟာထိုင်ဝမ်မှာ2020ခုနှစ်ကဒုတိယသမ္မတအဖြစ်တာဝန်ထမ်းဆောင်ခဲ့ပူးသူဖြစ်ပါတယ်တရုတ်နိုင်ငံအနေနဲ့
ထိုင်ဝမ်ကိုနိုင်ငံရေးစစ်ရေးအရာပါချင်းချောက်နေမှုကိုရပ်တန့်ဖို့နဲ့ထိုင်ဝမ်ရေလက်ကြားနဲ့ဒေသတွင်းငြိမ်းချမ်းရေးပူးပေါင်းတည်ဆောက်ဖို့တရုတ်နိုင်ငံကိုတိုက်တွန်းလိုကြောင်းထိုင်ဝမ်သမ္မတအသည်လိုင်ချင်တာကကျန်းသစ္စာချိန်ဆတဲ့အခမ်းအနားမှာထည့်သွင်းပြောကြားခဲ့ပါတယ်တရုတ်တနိုင်ငံတဲ့မူဝါဒ One China Policy ကိုအစဉ်တစိုက်ထောက်ခံနေပြီးထိုင်ဝမ်ဟာတရုတ်နိုင်ငံရဲ့ခွဲထွက်လို့မရတဲ့အစိတ်ပိုင်းတစ်ခုဖြစ်ကြောင်းကိုစစ်ကောင်စီကပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့ကလည်းပြောကြားထားပါတယ်တရုတ်နိုင်ငံနဲ့ထိုင်ဝမ်တို့ငြိမ်းချမ်းစွာပြန်လည်ပေါင်းစည်းရေးကိုအားပေးထောက်ခံတယ်လို့လည်းစစ်ကောင်စီကဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတရုတ်တနိုင်ငံတဲ့မူဝါဒကိုထောက်ခံကြောင်းနဲ့မြန်မာနိုင်ငံတဲကတရုတ်ရဲ့အကျိုးစီးပွားတွေကိုကာကွယ်မဲ့အကြောင်းဇန်နဝါရီလ1ရက်နေ့ကတည်းကထုတ်ပြန်ခဲ့ပါတယ်။တရင်းလာရီတိုင်းဘိတ်ခရိုင်ကဘိတ်နဲ့တရင်းလာရီမြို့နယ်တွေမှာရှိတဲ့ကြီးရွာနှစ်ရွာမှာပြီးခဲ့တဲ့ရက်ပိုင်းကလုံခြုံရေးအပြည့်နဲ့စစ်ကောင်စီတပ်ရိတ်ခါရင်တန်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အမျိုးသမီးအတူအပါအဝင်ဒေသခံ6ဦးရိုက်နှက်ဖမ်းဆီးခံခဲ့ရကြောင်းဒေသခံတွေစီကသိရပါဗျ။မေလ20ရက်နေ့မနက်ပိုင်းကဘိတ်ကနေတင်းလာရီဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ရိတ်ခါရင်တန်းကိုအမည်မသိလက်နက်ကိုင်အဖွဲ့အစည်းတစ်ခုကလာတာရွာနီးမှာမိုင်းဆွဲတိုက်ခိုက်တာပါ။အဲ့လိုတိုက်ခိုက်ခံရပြီးတဲ့နောက်ဘိတ်မြို့နယ်လာတာရွာနဲ့တင်းလာရီမြို့နယ်ရန်ဖိုရွာကြီးရွာတွေကအမျိုးသမီးတူအပါဝင်ဒေသခံ6ဦးကိုစစ်ကောင်စီတပ်ကလမ်းပေါ်မှာပဲရိုက်နှက်ဖမ်းဆီးတွားခဲ့တာဖြစ်ကြောင်းဒေသခံတွေရဲ့အပြောအယာသိရပါတယ်။အရသားတွေဖမ်းဆီးခံရတာကစစ်ကားယာဉ်တန်းမိုင်းဆွဲခံရတဲ့အနီးမှာရှိနေချိန်မတင်ကာမှုနဲ့ရိုက်နှက်ဖမ်းဆီးသွားတာဖြစ်တယ်လို့ဒေသခံမျိုးသားတူကပြောပါတယ်။အဲ့လိုဖမ်းဆီးခံခဲ့ရတဲ့ဒေသခံ6ဦးဟာမျိုးပေါ်ကိုဈေးဝယ်ထွက်ဖို့ထွက်လာတဲ့သူတွေနဲ့ရောဘတ်ချန်အလုပ်သမားတွေကြီးရွာနေဒေသခံပြည်သူတွေဖြစ်ကြောင်းဒေသခံတွေကပြောပါတယ်။အခုဖမ်းခံရတဲ့ဒေသခံ6ဦးထဲမှာလူငယ်2ဦးတော့ပြန်လွတ်လာတယ်ကြားရတယ်။ကြံတာကတော့မသိရသေးဘူးဖြစ်နေတယ်လို့နောက်ထပ်ဒေသခံ2ဦးကဆက်ပြောပါတယ်။ဒေသခံတွေရဲ့ပြောကြားချက်အရရိတ်ခါတည်ဆောင်လာတဲ့ရင်တန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား30နီးပါးပါရှိပြီးဘိတ်မြို့ကနေအရှိမော်တုံးရွာအခြေဆိုင်အမြောက်တက်ရင်အာမတ306ကိုရိတ်ခါတွေတွားရောက်ပို့ဆောင်တဲ့ရင်တန်းဖြစ်ကြောင်းသိရပါတယ်။တင်းလိုင်မြို့နယ်ဗန်လမွန်ကျေးရွာအုပ်စုရန်ဖိုကျေးရွာမှာပြီးခဲ့တဲ့မေလ19ရက်နေ့ကလည်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးတေဆုံးခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထံကသိရပါတယ်ခင်ဗျာ။စစ်မှုထမ်းမှုပြက်ကွက်သူအားလုံးကိုအရေးယူမယ်လို့စစ်ကောင်စီပြောတဲ့သတင်းကိုကိုရရင်ကတင်ဆက်ပေးမှာပါ။ဖွင့်လှစ်ပြီးခဲ့တဲ့စစ်တင်တန်းအပတ်စဉ်တွေအတွက်စစ်မှုထမ်းမှုစင်ခေါ်ရမှာလာရောက်ဖို့ပြက်ကွက်သူအားလုံးကိုဥပဒေနဲ့အညီဆောင်ရွက်သွားမယ်လို့စစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ဒုတိယဥက္ကဋ္ဌညှိနှိုင်းကုတ်ကဲရေးမှူးကြီးရည်လေးဗိုလ်ချုပ်ကြီးမမောင်အေးကပြောပါတယ်။လက်ရှိမှာစစ်မှုတင်တန်းအပတ်စဉ်နှစ်အထိလုပ်နိုင်ခဲ့ပြီးနောက်ထပ်အပတ်စဉ်3အတွက်လည်းရာသီချက်ပြည့်မီအောင်လုပ်မယ်လို့သူကဆိုပါတယ်။စစ်မှုထမ်းတင်တန်းအပတ်စဉ်နှစ်ကိုတော့မေလဒုတိယပတ်အတွင်းကစတင်ခဲ့ပြီးသက်ဆိုင်ရာတိုင်းစစ်ဌာနချုပ်စစ်တိုင်းမှုတွေနဲ့စစ်တင်တန်းကျောင်းတွေကတင်တန်းဖွင့်လှစ်ပွဲတွေလုပ်ခဲ့ပါတယ်။ကနဦးစစ်မှုထမ်းစီရင်ကောက်စင်ကလေးကအမည်စရင်ပါခဲ့သူတချို့ကိုနောက်ပတ်စဉ်တွေအတွက်ဆေးလွတ်ဖို့လူစုရမှာပြောင်းနေသူတွေရှိနေတာကြောင့်အုတ်ထင်းသူတွေကိုအပြစ်ရှာဖိအားပေးတာတွေရှိနေတယ်လို့လည်းသိရပါတယ်။စစ်မှုထမ်းစီရင်ကောက်ယူခံထားရတဲ့သူတွေကတချို့ဟာတိမ်းရှောင်သွားတာကြောင့်ရကြေးအုပ်ချုပ်ရေးအဖွဲ့တွေကမိသားစုဝင်တွေကိုဖိအားပေးတာနောက်ထပ်လူစီရင်ဖြည့်တာတွေလှုပ်ဆောင်နေတာဖြစ်ပါတယ်စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးစစ်သားစုဆောင်နေမှုကြောင့်လူငယ်တွေဟာတိုင်းပြည်ပြင်ပကိုထွက်ခွာတာအပြင်ပြည်သူ့ကာကွယ်ရေးတပ် PDF အတွင်းကိုဝင်ရောက်ပြီးစစ်ကောင်စီကိုတော်လှန်နေတဲ့လူငယ်များလည်းအများအပြားရှိနေတာဖြစ်ပါတယ်ပြည်သူ့စစ်မှုထမ်းဥပဒေပုံမှန်23အရာစစ်မှုထမ်းမှုစင်ကော်ချိန်ပြက်ကွက်ရင်ထောင်ဒဏ်3နှစ်နဲ့ငွေဒဏ်ချမှတ်နိုင်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီကအတည်ပြုထားတဲ့စစ်မှုထမ်းဥပဒေမှာပညာသင်ကြားနေသူတွေကိုစစ်မှုထမ်းရန်ယာယီဆိုင်ငံ့မယ်လို့ဆိုပေမဲ့လည်းစစ်ကောင်စီကလက်ရှိကြောင်းတက်နေတဲ့လူငယ်တွေကိုပါတသားသည့်အဖြစ်အတင်းအာဓမစုဆောင်းနေကြောင်းသိရှိရပါတယ်။အလားတူစစ်ကောင်စီဟာအသက်မပြည့်သေးတဲ့ကျောင်းသားလူငယ်များကိုပင်လူရည်ကျွန်းအဖြစ်ရွေးချယ်ကလူရည်ကျွန်းစခန်းတွေနဲ့စည်ရေးဆိုင်ရာပြတိုက်ပြခန်းများကိုလိုက်ပါပို့ဆောင်ပြီးတိုင်းပြည်အတွက်စစ်မှုထမ်းရန်ကြိုတင်ပြောဆိုစည်းရုံးမှုတွေကိုလည်းလှုပ်ဆောင်နေပါတယ်စစ်ကောင်စီကစစ်မှုထမ်းပထမအတုပ်ကိုတကြံမတိုင်ခင်ကစတင်ခေါ်ယူခဲ့တာဖြစ်ပြီးစည်ရင်းမှာမပါလူသူတွေစီကငွေကြေးတောင်းယူတဲ့ဖြစ်စဉ်တွေလည်းရှိခဲ့တာဖြစ်ပါတယ်ဗမာရေးရနဲ့ပြည်ပခလေးလာရေးအဖွဲ့ Burma Affairs and Conflict Studies ရဲ့စာရင်းအရနိုင်ငံအနှံ့မြို့နယ်ပေါင်း194မြို့နယ်ရက်ကွက်ကြေးရွာပေါင်း498ခုမှာနှစ်လအတွင်းလူပေါင်း 9,000 နီးပါးကိုစစ်မှုထမ်းပထမတုပ်အဖြစ်စတင်ခေါ်ယူခံခဲ့ရတယ်လို့သိရပါဗါး
နိုင်ငံတောင်ပိုင်းဖြစ်တဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းကလူငယ်600ကျော်ဟာစိတ်ဆန္ဒမပါဘဲစစ်ကောင်စီရဲ့စစ်တင်တန်းတက်နေရတယ်လို့မွန်လူခွင့်ရေးဖောင်ဒေးရှင်းကလည်းစစ်တမ်းနဲ့ထုတ်ပြန်ထားပါဗျ။စစ်ကောင်စီကတော့စစ်မှုထမ်းစင်ရင်ကောက်ယူမှုတွေအတွက်ရက်ကြီးအစင့်လိုက်တာဝန်ပေးထားတယ်လို့စစ်မှုထမ်းအတွက်ငွေကြေးကောက်ခံတယ်ဆိုတာကလည်းအများဆန္ဒနဲ့ပေးကြတာဖြစ်တဲ့သဘောထုတ်ပြန်ပြောဆိုထားပါဗျ။စကိုင်းတိုင်း6ဦးမြို့မီးတပ်ရုံကစစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ခဲ့ရာ2ဦးသေဆုံးပြီးတနက်နက်လက်နဲ့ခဲယမ်းအချို့တင်းစီရရှိခဲ့ကြောင်း Brihad Army BHA ကဒီကနေ့မေလ22ရက်နေ့မှာထုတ်ပြန်ပါတယ်။6ဦးမီးတပ်ရုံမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သား10ဦးရှိတဲ့အထက်က3ဦးဟာမုံရွာဘက်ကထွက်ခွာလာတဲ့ကျင်းနီတဲကားတွေကိုလုံခြုံရေးပေးဖို့နဲ့မိုင်းရှင်းဖို့ထွက်ခွာလာတဲ့အချိန်မေလ22ရက်နေ့ကတိုက်ခိုက်ခံခဲ့ရတာပါ။ကျွန်တော်တို့သူတို့ထွက်လာတာတိလို့ခြုံခိုးတိုက်ခိုက်တာပါ။နှစ်ယောက်တည်ပြီးသူတို့ရဲ့တနတ်တွေကိုယူပြီးဆုတ်ခဲ့ကြတာပါလို့ဘေးရှိတာဝန်ရှိသူတူကမျက်စိမှောက်ပြောပါတယ်ပြစ်ခတ်တိုက်ခိုက်မှု10မိနစ်တွင်စစ်ကောင်စီတပ်သား2ဦးတေဆုံးပြီးသူတို့ကင်ဆောင်လာတဲ့ MA11 တနတ်နှစ်လက်ကြီးပေါက်3ခုလက်ပစ်ပုံတစ်လုံးကြီးစံ40ဒေါင်းတို့ကိုတင်စီရမိခဲ့တယ်လို့သိရပါတယ်အဲ့လိုတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပတ်ဝန်းကျင်ကိုရန်တမ်းပစ်ခတ်ခဲ့ပြီးအနီးနားမှာရှိတဲ့လက်ဖက်ဆိုင်ကိုမီးရှို့ခဲ့တယ်လို့ပြေးရှိတာဝန်ရှိသူကဆက်ပြောပါတယ်အခုစစ်စင်ရေးဖော်ဆောင်နိုင်ရေးအတွက်တနက်ငားပေးတဲ့မုံရွာ special date ကျဲနဲ့ Yan Revolution Attack Photo ကိုကျေးဇူးတင်ကြောင်းပြေးရှိကထုတ်ပြန်အတည်ပြုပါတယ်တိုက်ပွဲတွေဆက်လက်ဖော်ဆောင်နိုင်ရေးအတွက်လက်နက်ခဲယမ်းတွေလိုအပ်နေတာကြောင့်မိဘပြည်သူတွေအနေနဲ့ပါဝင်ကူညီပေးကြဖို့လဲမြစ်တာရက်ခံထားပါတယ်ခင်ဗျာဖိလစ်ပိုင်ကနျူကလ িয়ার စွမ်းရင်အသုံးချမှုဆိုင်ရာလေ့ကျင့်တင်ယူရေးအတွက်အမေရိကန်နဲ့သဘောတူတဲ့တဲ့င်းမှာကိုနေဦးမောင်ပြောပြပေးမှာဖြစ်ပါတယ်။လျှက်စစ်ဓာတ်အားတိုးမြင့်ရရှိရေးကြိုးပမ်းနေတဲ့ဖိလစ်ပိုင်နိုင်ငံကနျူကလ িয়ার ဓာတ်အဘယ်စက်ရုံတွေတိစောက်လေပတ်ရေးအတွက်လေ့ကျင့်တင်ယူဖို့ရာမေလ22ရက်အင်္ဂါနေ့ကအမေရိကန်နိုင်ငံနဲ့သဘောတူညီခဲ့ကြပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလကလေးကလက်မှတ်ရေးထိုးခဲ့တဲ့မနီလာနဲ့ဝါရှင်တန်တို့ရဲ့နျူကလ িয়ার ပူးပေါင်းဆောင်ရွက်ရေးသဘောတူညီချက်အရစွမ်းရင်လိုအပ်ချက်မြင့်မားနေတဲ့ဖိလစ်ပိုင်မှာအနုမျိုးစွမ်းရင်အသုံးပြုမှုကိုအရှိန်မြှင့်ဖို့အမေရိကန်ရဲ့ယင်းနှိမ့်မြုပ်နှံမှုလမ်းပွင့်လာချိန်မှာအခုလိုကြေညာချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။အင်္ဂါနေ့သဘောတူညီချက်အရဖိလစ်ပိုင်စွမ်းရင်ဌာနနဲ့ဖိလစ်ပိုင်အမေရိကန်ပညာရေးဖောင်ဒေးရှင်းတို့ဟာအရက်ပတ်သုံးနျူကလ িয়ার နဲ့ပြန်လည်ပြည့်ဖြုံးမြဲစွမ်းရင်အကြောင်းလေ့လာဖို့အတွက်ဖိလစ်ပိုင်နိုင်ငံသားတွေကိုပညာသင်ဆုနဲ့အတက်ပညာဖလှယ်ရေးအစီအစဉ်တွေရရှိစေမှာဖြစ်ပါတယ်။ဒါကနျူကလ িয়ার ဓာတ်အဘယ်စက်ရုံတွေလက်ပတ်နိုင်ဖို့အပါအဝင်ပြည့်ဖြုံးမြဲစွမ်းရင်ဆိုင်ရာအခြေခံအဆောက်အုံတွေတည်ဆောက်ဖို့လိုအပ်တဲ့ကျွမ်းကျင်လှုပ်သားအင်အားဖွံ့ဖြိုးလာအောင်ကူညီပေးမှာပါလို့အရှိအာရှနဲ့ပစိဖိတ်ရေးရာအမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးဒန်နီယယ်ခရိုက်တန်ဘရင်ကာမနီလာမှာပြုတ်လုတဲ့ကုန်သွယ်ရေးဆိုင်ရာဖိုရမ်မှာပြောကြားခဲ့ပါတယ်။မြစည်းမနျူးစာဝါမြစည်းမသတင်းစီစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။